မြန်မာပလက်ဖောင်းပရိသတ်များအားလုံးပဲမင်္ဂလာပါစိတ်ဝင်စားဖွယ်အကြောင်းအရာများကိုအမြဲတင်ဆက်ပေးနေကြဖြစ်တဲ့မြန်မာပလက်ဖောင်းမီဒီယာနေပြောကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးချင်တာတော့ Charlie Chaplin နဲ့ပတ်သက်ပြီးတည်ခေါင်းစရာအကြောင်းအရာများကိုပြောပြပေးသွားမှာပဲဖြစ်ပါတယ်Charlie Chaplin ကတော့ရုပ်ရှင်လောကမှာအစောဆုံးနဲ့လူတကာအချစ်ခံရဆုံးလူတွေထဲကတဦးပဲဖြစ်ပါတယ်။ဧပြီလ16ရက်1889ခုနှစ်လန်ဒန်မြို့မှာမွေးဖွားခဲ့ပြီးအသက်22နှစ်အရွယ်မှာအမေရိကကိုပထမဦးဆုံးရရှိခဲ့တဲ့ Charlie Chaplin ဟာအတန်တက်ရုပ်ရှင်လောကကိုပုံဖော်ပေးခဲ့သူဆိုရင်လည်းမမှားပါဘူး။သူ့နာမည်အပြည့်အစုံကတော့ Charlie Spencer Chaplin ပဲဖြစ်ပါတယ်။သူကိုယ်တိုင်ရေကိုယ်တိုင်ဒါရိုက်တာလုပ်ပြီးကိုယ်တိုင်ပါဝင်ပြုဆောင်ထားတဲ့ဇာတ်ကားတွေဖြစ်တဲ့ Modern Times, City Lights, Courage နဲ့ The Great Detector အစရှိတဲ့ကားတွေဟာဘယ်တော့မှမယူနိုင်တဲ့ Classic ဇာတ်ကားကောင်းများပဲဖြစ်ပါတယ်။ဒီတော့ Charlie Chaplin နဲ့ပတ်သက်ပြီးသိကောင်းစရာအချက်10ချက်ကိုပြောပြချင်ပါတယ်။နံပါတ်1 Charlie Chaplin ကကလေးအရွယ်ရေကစကြီးပြုဆောင်ခဲ့ပါတယ်။ Charlie Chaplin မိဘနှစ်ပါးလုံးဟာအမှုပညာရှင်တွေဖြစ်ကြတဲ့အတွက် Charlie လည်းအဲ့ဒီလမ်းကြောင်းလိုက်ခဲ့တာလို့ပြောလို့ရပါတယ်။အသက်5နှစ်အရွယ်မှာမိခင်ဖြစ်သူလေးမကောင်းလို့ Charlie ကသူ့အမေအစားစင်ပေါ်တက်ပြီး Jack Jones ဆိုတဲ့တခြင်းနဲ့ပြိသက်အများကြီးရှေ့မှာဖြောပြပေးခဲ့ရပါတယ်။နံပါတ်2Charlie Chaplin ရဲ့ရုပ်စင်တူရွေးချယ်တဲ့ပြိုင်ပွဲမှာ Charlie Chaplin ကိုယ်တိုင်ဝင်ရောက်ရှင်ပြိုင်ခဲ့ပေမဲ့အဆုမရရှိခဲ့ပါဘူး။1935ခုနှစ်မှာ Charlie Chaplin ရုပ်စင်တူပြိုင်ပွဲမှာသူကိုယ်တိုင်ပဲဝင်ရောက်ရှင်ပြိုင်ခဲ့တာပါ။ဒါပေမဲ့အတိုင်းလူကြီးတွေနဲ့ပရိသတ်တွေကသူ့ကို Charlie Chaplin အစ်စ်မှန်းမထင်ထားကြပါဘူး။ Charlie ကတော့တတိယဆုနဲ့သာကျေနပ်ခဲ့ရပါတယ်။နံပါတ်3Charlie ဟာနောက်ခံဒေဂီတဂီတာပံ့ပိုးရလည်းတော့ပါတယ် Charlie ကကောင်းမွန်တဲ့ဂီတတင်ကြားမှုမရှိပေမဲ့သူ့ရဲ့ဇာတ်ကားတော်တော်များများကိုသူကိုယ်တိုင်ဒေဂီတဖန်တီးခဲ့ပါတယ်1982ခုနှစ်မှာ Limelight ဆိုတဲ့ဇာတ်ကားနဲ့နောက်ခံဒေဂီတ Oscar ဆုကိုပူးတွဲရရှိခဲ့ပါတယ်နံပါတ်4 American သမ္မတထက်ချမ်းသာလာခဲ့ပါတယ်အဲ့ဒီချိန်တော့ American သမ္မတကတစ်နှစ်ကိုဒေါ်လာ8500ရရှိပါတယ်။1936မှာ Charlie က Mutual Fund Corporation နဲ့စာချုပ်ချုပ်ပြီးတဲ့အခါမှာတော့သူ့ဝင်ငွေဟာတစ်နှစ်ကိုဒေါ်လာ6,800အထိဝင်ငွေရရှိခဲ့ပါတယ်။နံပါတ်5 Charlie ဟာသူ့ရုပ်ရှင်တွေမှာအသံသွင်းဖို့ငြင်းဆန်ခဲ့ပါတယ်။တန်တိတ်ရုပ်ရှင်လောကရဲ့ Icon တစ်ပါးဖြစ်ခဲ့တဲ့ Charlie Chaplin ဟာအသံနည်းပညာတွေခင်မိလာတာမှသူ့ရုပ်ရှင်တွေမှာ dialogue တွေအသံသွင်းဖို့ငြင်းဆန်ခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့အသံတွေကသူ့ပြယုတ်ဆောင် character Little Tramp ကိုဖျက်ဆီးသလိုဖြစ်သွားမှစိတ်ပူခဲ့ပါတယ်။ဒါပေမဲ့နောက်ပိုင်းမှာတော့ Modern Times တို့ Great Detector တို့မှာအသံကိုထည့်သွင်းအသုံးပြုလာခဲ့ပါတယ်။နံပါတ်6Charlie ကအမေရိကန်နိုင်ငံသားပဲဖြစ်ခဲ့ပါဘူး Charlie ဟာအမေရိကန်မှာနှစ်40နီးပါးနေလာခဲ့ပေမဲ့အမေရိကန်နိုင်ငံသားဖြစ်မလာခဲ့ပါဘူး Modern Times ဆိုတဲ့ဇာတ်ကားနဲ့ Charlie Chaplin ဟာ Community ကိုထောက်ခံသူအဖြစ်နာမည်ကြီးလာခဲ့ပါတယ် American သမ္မတက Charlie အင်္ဂလန်ခဏပြန်သွားတဲ့အချိန်မှာသူ့ရဲ့နေထိုင်ခွင့်ပါမစ်ကိုဖျက်သိမ်းလိုက်တဲ့အတွက် American ကိုပြန်လာလို့မရတော့ပါဘူး Charlie ဟာကျန်တဲ့သူ့ဘဝကိုဆွစ်ဇာလန်မှာပဲနေသွားခဲ့ရပါတယ်ဒါပေမဲ့သူရခဲ့တဲ့ Oscar ဆုကိုလက်ခံရရှိဖို့အတွက် American ကိုနောက်ဆုံးတစ်ခေါက်အနေနဲ့ပြန်လာခဲ့ပါသေးတယ်နံပါတ်9သူ့မှာဇနီး2ယောက်ရှိခဲ့ပြီးကလေး17ယောက်ရှိခဲ့ပါတယ်ရုပ်ရှင်လေးကတရုတ်ဆောင်ကိုလူတိုင်းချစ်ခင်တယ်လို့ပဲအပြင်မှာလည်းသူ့ကိုချစ်ကြတယ်လို့ပြောလို့ရပါတယ်ချာလီက4ချိန်အိမ်ထောင်ကြခဲ့ပါတယ်အိမ်ထောင်ကြတိုင်းလည်းသူ့ထက်အသက်အရန်ငယ်တဲ့သူတွေနဲ့ပဲကြားခဲ့ပါတယ်သူ့ပထမဇနီးကတော့ Mitrit Harris ဖြစ်ပြီးတော့အဲ့အချိန်မှာချာလီက29နှစ်ရှိနေပြီဖြစ်ပြီးတော့ဇနီးဖြစ်သူကတော့16နှစ်ပဲရှိပါသေးတယ်ဒုတိယဇနီးကတော့ Mindami Lita Gribel ဖြစ်ပါတယ်သူမကလည်းအသက်16နှစ်ပဲရှိပါသေးတယ်Charlie အသက်48နှစ်မှာတော့တတိယဇနီးဖြစ်တဲ့အသက်28နှစ်အရွယ် Paulette Gordon နဲ့လက်ထပ်ခဲ့ပါတယ်။သူနောက်ဆုံးအင်ထောင်ရေးကတော့အသက်18နှစ်သာရှိသေးတဲ့ Una O'Neill ဖြစ်ပါတယ်။အဲ့အချိန်မှာ Charlie က54နှစ်ရှိနေပါပြီ။ Charlie နဲ့ Una ဟာကလေး၈ယောက်ပေါ်ထွန်းခဲ့ပြီး1989ခုနှစ် Charlie တည်ဆုံတဲ့အချိန်အထိအတူတူလက်တွဲနေထိုင်သွားခဲ့ကြပါတယ်။နံပါတ်၈သူမျက်လုံးဟာအပြာရောင်ဖြစ်ပါတယ်။အဖြူအမဲဇက်ကားတွေကြောင့်ပရိသတ်တွေကသူမျက်လုံးကိုအညူရောင်လို့ယုံကြည်ခဲ့ကြပါတယ်။တကယ်တော့သူ့မှာအပြာရောင်မျက်လုံးလှလေးကိုပိုင်ဆိုင်ထားပါတယ်။နံပါတ်9 Albert Einstein နဲ့လည်းသိပါတယ်။ February 1932ခုနှစ် Los Angeles မှာကျင်းပါတယ်။သူ့ရဲ့ဇက်ကား City Lights Premiere မှာ Albert Einstein ကိုအထူးဧည့်သည်တော်အဖြစ်ဖိတ်ကြားခံခဲ့ရပါတယ်။နံပါတ်10ဒီစနီကိုကတင်ခဲ့သူဆိုလည်းမမှားပါဘူးလူရီသတိမထားမိတာချာလီဟာဒီစနီကိုကတင်ခဲ့တဲ့နေရာမှာအရေးကြီးတဲ့အခန်းကဏ္ဍပါဝင်ခဲ့တယ်ဆိုတာပါပဲ1938ခုနှစ်မှာဒီစနီရဲ့ပထမဆုံးဇာတ်ကားဖြစ်တဲ့ Snow White နဲ့လူပုလေး9ယောက်ဇာတ်ကားနဲ့စတင်ခဲ့တာပါဒီစနီတည်ထောင်သူ Walt Disney ဟာ Snow White ဇာတ်ကားနဲ့ပတ်သက်ပြီးယုံကြည်မှုလျော့နေနေပြီးတော့ရှေ့ဆက်တိုးဖို့တွေ့ဝင်နေခဲ့ပါတယ်အဲ့ဒီအချိန်မှာ Walt Disney ရဲ့တငယ်ချင်း Charlie Chaplin ကတော့အဲ့ဇာတ်ကားနဲ့ပတ်သက်ပြီးကြီးကျယ်ခံစားမှုကိုကြိုတွေးမြင်ပြီးတော့ Disney ကို Snow White ဇာတ်ကားနဲ့ပတ်သက်ပြီးသူမနေဖို့နဲ့အဆုံးတိုင်သွားဖို့လိုအပ်တဲ့ယုံကြည်မှုပေးသွင်းခဲ့ပါတယ်။ Charlie Chaplin ရဲ့ Disney အပေါ်ယုံကြည်အားပေးမှုတွေမရှိခဲ့ဘူးဆိုရင်တော့သင်တို့ကြည့်နေတဲ့ Snow White ဆိုတာလည်းပေါ်လာခဲ့မှာမဟုတ်ပါဘူး။
ဟုတ်ကဲ့အခုလို့စိတ်ဝင်စားဖွယ်အကြောင်းအရာတွေကိုတင်ဆက်ပေးတဲ့ဗီဒီယိုတွေကိုချိန်နှက်တဲ့ဆိုရင်တော့မြန်မာ platform Facebook page ကိုလိုက်လှုပ်ထားဖို့မေးပါနဲ့မြန်မာ platform YouTube channel တွေမှာလည်းဗီဒီယိုအားလုံးကိုဝင်ရောက်ကြည့်ရှုနိုင်ပါတယ်ကျေးဇူးတင်ပါတယ်